က်ညက်တန်နဲ့ကိုကတစ်ခေါက်ညက်တန်နဲ့ကိုချစ်စရာလေးအလုံးဝအလွယ်နီး outfit ကြီးသားလေးပေါ့နော်ကလေးရဲ့ကိုတိုင်းကြတော့ရင်90ကိုအရှယ်ကတကူလုံးကိုဒီဟာ56ရှိမယ်56ရှိမယ်ဒီမှာကိုတိုင်းကြတော့ရင်90ခါ90ဒါကပုံမှန်ဆက်ချုပ်တဲ့လူတွေလေးနဲ့စားတဲ့ကိုတိုင်းလေးပေါ့နော်ဒါဥပမာပြထားတာဒါပေမဲ့ဒါချုပ်စားလေးပါပြီမျိုးဒီကလေးရဲ့ကိုတိုင်းသူကြတော့ကလေးတေးလေးရဲ့ခါလိုင်းပေါ့နော်ဒီခါလိုင်းကြတော့23ရှိမယ်အခုကကျိုးလေးတက်ဒီလိုပေါ့နော်ဒီကာလာကရှင်းနောက်ကို9ချမ်းဆိုရင်တစ်ခေါက်ညှက်လိုက်ရင်ပိတ်စတစ်ခါလေးထပ်ပြီးတော့ညှက်လိုက်တာ ਨੇ ရပြီသူကြတော့ပခုံးက17ပါပခုံးကြတော့17 cm 17.5ပေါ့နော်ရင်ကရင်ကြတော့စိတ်ကလေးညှက်လိုက်တာ ਨੇ ကောင်းရင်လုံးဝအလွယ်နေတင်ပြီးတော့မှဖြစ်ပါတယ်ကဲအဲ့ဒါကဥပမာပြပေးတာပါဒီ finish ကြီးကတော့ဒါကိုဒီမှာဒီစိတ်လုံးမယ်နော်ဥပမာဒီကျိုးလေးအတွက်ပေါ့နော်ကျိုးကြတော့ဒီမှာရှစ်လောက်ခြံလိုက်မယ်ထားပါတပုံလေးစင်းမယ်နော်ကျိုးစာကိုရှစ်လောက်ကိုခြံလိုက်ပါမယ်ခြံမယ်ပြီးကြတော့ဒီနေရာလေးကစနစ်စင်တီပါစနစ်စင်တီထိစနစ်စင်တီကြီးပေါ့နော်ရင်ဘတ်နာပေါ့ကလေးရင်ဘတ်နာပေါ့သူ့ကိုခုနှစ်နဲ့စားထားတယ် 7.5 တစ်ခေါက်ပဲဆွဲလိုက်မယ်နော်တစ်ခေါက်ဆွဲရတယ်တစ်ခါလေးညက်ပြလိုက်မယ် 7.5 လုပ်လိုက်မယ်အပွားစာလေးနည်းနည်းပါအောင်ပေါ့နော်ဒီရင်ဘတ်မှာတရေကိုလေးတတ်မယ်သူ့ကိုလည်းဒီနေရာလေးလည်း 7.5 ယူမယ်ဒီအရှည်ထိဒီကျိုးကနေဒီအရှည်ထိကိုဆရာမတို့ကဒီချေက56ဆွဲတယ်56လိုချင်တဲ့တော့ကိုပြမယ်နော်လုံးဝတာ56ကဲဒါခုနှစ်ပေါ့နော်အလွယ်နီး56ဟာလို့ဖြစ် sorry ဟောတလို့56ဒါဒီညဒါပေါ်လာတာဒီဟာဖြတ်ရမယ်ခောက်စာတို့ချုပ်စာတို့ယူနေဆိုရင်ဒါအောက်ကကိုကဒီနေရာရင်ဘက်ကလေးကရင်ကနေကားတာပဲလာတဲ့တော့ကိုဒီနေရာကို4.5 ကပေးလိုက်တဲ့ဒီချာပိတ်စာပုံမူတည်ပြီးတော့အများကြီးကားလေးရတယ်ဒီရင်အောက်ကနေဒီလိုလေးခွဲကားလိုက်မယ်အဲ့လိုပါစင်းဒါဒီနေရာလေးကတော့ကျိုးက8လောက်ကိုကျိုးတော့ကိုဖယ်လိုက်မယ်နော်ကျိုးတော့ကို8လောက်ကိုဖယ်လိုက်မယ်ပြီးတော့